မြန်မာနိုင်ငံကိုနိုင်ငံတကာငွေကြေးဆိုင်ရာအရေးယူဆောင်ရွက်ရေးအဖွဲ့ FATF ရဲ့အမည်ပြဆိုင်ရင်သွင်းခံရတာဟာစိုးရိမ်စရာမဟုတ်ဘူးလို့စစ်ကောင်စီလက်အောက်ခံဘိုးဘန်ကထုတ်ပြန်ပါတယ်။ဒီလိုမျိုးကရင်ကလည်းကြုံတွေ့ခဲ့ပူတာဖြစ်ပြီး မြန်မာနိုင်ငံဟာရင်ကလည်းအလားတူဆင်းရဲမှာ2016ခုနှစ်ဇွန်လကနေ2019ခုနှစ်ဖေဖော်ဝါရီလအထိရောက်ရှိခဲ့ပြီးပြန်လည်လွတ်မြောက်အောင်လုပ်နိုင်ခဲ့တဲ့အရင်အတွေ့အကြုံတွေအရအဲ့ဒီဆင်းရဲကနေမြန်မြန်လွတ်ဖို့တနေ့အတွင်းဆောင်ရွက်မဲ့စီမံကိန်းတွေဆွဲပြီးပြီလို့လည်းထုတ်ပြန်ကြမှာဖော်ပြထားပါတယ်။အခုလိုတတ်မှတ်ခံရတာကြောင့်မြန်မာနိုင်ငံအနေနဲ့ပြည်ပနဲ့ငွေကြေးလွှဲပြောင်းတဲ့
ာဘဏ်တွေအနေနဲ့လက်ရှိလုပ်နေကြမေးခွန်းတွေမေးတာငွေလွှဲထောက်ထားအချက်လက်တွေတောင်းတာစတာတွေကိုအရင်ကအတိုင်းလုပ်နိုင်မယ်လို့လည်းသိရပါတယ်မြမစစ်ကောင်စီဟာဒီလိုအမြင့်ပြတ်စီးရင်တဲ့မပါဝင်ရဖို့ထုတ်ပြန်ချက်တွေအမျိုးမျိုးထုတ်ပြန်ခဲ့ပေမဲ့မြန်မာနိုင်ငံအနေနဲ့တတ်မှတ်ဆောင်ကြည့်ကာလတစ်နှစ်ကျော်ကြာလာတဲ့အထိဂရုပြုထားတဲ့အဓိကလှုပ်ဆောင်ရမယ်တရားမဝင်ငွေကြေးစီးဆင်းမှုကိစ္စကိုကင်တွယ်ဖြေရှင်းရမှာတိုးတက်အောင်ဆက်လက်လှုပ်ဆောင်ခဲ့ခြင်းမရှိတာကြောင့်ကမ္ဘာလုံးဆိုင်ရာငွေကြေးစနစ်ရဲ့အပေခံနိုင်ငံတွေအဖြစ်သတ်မှတ်ခံလိုက်ရတာဖြစ်ပါတယ်ရှင်